ဘယ်ဆိုတော့တဲ့ပါကွာကိုလုံးမကိုစားဟုတ်လားကိုလုံးမကိုမစားခမရဘလူကလာပြီးခွန့်ချင်းမအောင်လို့ကိုလုံးမကိုစားမဒါပေမဲ့နိုင်ငံကောင်းမဲ့အုပ်ချုပ်သူကောင်းတယ်ဆိုရင်ကောင်းကောင်းမွန်မွန်ရိုးရိုးသားသားနဲ့ကောင်းကောင်းမွန်မွန်လှုပ်ရှားလို့ရတယ်ဘယ်မှကြည့်တာမရှာမစားရဘူးတိုင်းပြည်အုပ်ချုပ်သူလည်းမကောင်းဘူးတိုင်းပြည်နဲ့ညံ့နေဆိုရင်ပြင်မရှာစားပြီးအခေါင်းထဲရောက်တယ်နှစ်ခုကြိုက်တာရေးကြဖို့ပုံမြင်တစ်ခုရှိတယ်အဲ့ဒီအိမ်မှာတိရစ္ဆာန်၄ကောင်ရှိချက်ကဲစိတ်ကဲဝတ်ဒီနေ့အရှင်မိမကြီးကြက်ထောင်ကြောက်ဝဲလာကြက်ကလေးကမျက်နှာနဲ့အဲ့တော့တခြားထဲမှာရှိတဲ့လူတွေအကြံဉာဏ်တောင်းတယ်ကိုကြက်ကဲကျွန်တော်တို့ခင်ဗျားမှာအကြံရှိကျွန်တော်ကြက်ထောင်ကြောက်ကျွန်တော်မှားရတယ်ကျွန်တော်သိတော့မှကျွန်တော်တတ်ဖို့ကြောင်းနေပြီဒီကြက်ထောင်ကြောက်ကြီးအကြံဉာဏ်ရှိပြေးစမ်းပါဗျာခင်ဗျားလည်းနေစမ်းပါဗျာဒီမှာကိုယ့်အောင်အာရုံနဲ့နေတော့ခင်ဗျားကကြက်ထောင်ကြောက်ခင်ဗျားကိစ္စကျွန်တော်ကိစ္စမဟုတ်ဘူးကိုကိစ္စကိုရှင်းတာကိုလို့ကိုလူကြတယ်များဘုရားမအာရုံတော့ကြက်ကလေးကစိတ်ကြီးသွားပြန်စိတ်ကလေးသွားစိတ်ကလေးကပါတခါထားဒီမှာပြင်းခြံစည်းရိုးတွေစကြက်တွေခြံစည်းရိုးတွေခတ်လိုက်လို့ဘယ်နေရာစားမှမသိလို့စိတ်ညစ်စကြက်ပြောက်လို့စိတ်ညစ်ကြတယ်ခင်ဗျာတမောက်နေစမ်းပါဗျာဒီမှာလို့စကူမှာဘယ်နေရာစားမှမသိသူတို့ကလူတွေနဲ့ဟိုဝိုင်းနဲ့ညံပြင်းနေကြလို့တိုက်တွေခိုက်နေကြလားမသိခြံစည်းရိုးတွေကကိုစားတယ်လို့မရှိဘူးကြက်ပဲစားနေရတယ်ခင်ဗျာတမောက်ကိုကိစ္စကိုချင်းကျွန်တော်လည်းဘာမှမဆိုင်ဝစီဆိုကိုဝဲလေးပေါ့များကျွန်တော်အကြံဉာဏ်ကောင်းလို့ရှိပေးစမ်းပေါ့ဘက်ကကြက်ထောင်ကြောက်ဗျာဝတ်ထောင်ကြောက်ဖို့ခင်ဗျာဝတ်ထောင်ကြောက်နေခင်ဗျာကြောက်ချောင်းတက်နေခင်ဗျာကြက်ထောင်ကြောက်ပြတ်တယ်ပေါ့ကိုလို့ပါဗျာသူလည်းကိုထိုးပေါ့ဗျာသူလည်းငုံထိုးတနေ့ကြောက်ဆိုတဲ့အတန်ကြီးတစ်ခုကြားလိုက်တယ်အဲ့ဒီကြောက်ဆိုတဲ့အတန်ကြီးကသွားပြီကြက်တော့သွားပြီသေပြီတော့ခိုးလို့လားညီးရကောင်တော့သေပြီပေါ့ဘယ်ဟုတ်မလဲအမတန်အစိတ်ပြင်းတဲ့မွေးကောင်ကြက်ထောင်ကြော်လည်းမညက်မိသားဖြစ်တော့သူအသားနာကျင်တဲ့အတွက်ကြောင့်မို့တော့မမိရပတ်မွေးကြီးပေါက်ချရတဲ့အချိန်မှာအရှင်မိမကြီးပေါက်ရတာဖြစ်တာအရှင်မိမကြီးစေတယ်ပြောကြရည်လူနာဖြစ်ဗလာမြည်လူအောင်ပလီကမိမမကဲတော့ဒီမွေးတေးပြတ်ထားရိုက်စီညက်ကြည့်အောင်ရိုက်စေကိုတင်လိုက်စေကိုရတဲ့ခါမိမကနေဟောတဲ့ခါမှာမျက်နှာလေးညှို့ကမင်းနေမကောင်းလားမင်းကျမ်းလို့လေမင်းဘယ်လိုချင်းကောင်းနေလားဘယ်လိုလဲမင်းအားမရှိဘူးလားအားလို့ရှိပါလေကြာရဲ့ဒီနေ့အာဇီလေးတော့ချင်အာဇီဘာတော့ချင်လဲချက်စစ်ပြေလေးတော့ချင်တယ်အဲ့ဒီမှာချက်စစ်ပြေကိုလေးတော့ချင်တယ်ဆိုတော့အော်အေးပဲ online နဲ့အော်ဒီမ online တော့အော်အေးဝါကိုလည်းမဆိုင်ပါဘူးလို့ပြောရတယ်။ဒါနဲ့မပတ်သက်ပါဘူး။ဟုတ်။ကောင်းလိုက်တာယောက်ျားရဲ့အနံလေးရလည်းမွေးပြီးအရသာကိုရှိ။နော်၄ရက်၅ရက်တော့ကျန်တဲ့ခါကျယောက်ျားရဲ့ပတ်စံကုန်ကြီးဒီမှာနတ်စမလည်းတောင်းတွေ့ရလူကတောင်းအပေါက်ဆောင်လည်းတောင်းအကုန်တောင်းတာနဲ့ပါစီယံပတ်စံကုန်ကြီး။အဲ့တော့ယောက်ျားကျမ်းမှလာယောက်ျားလည်းမိမစေရုံတည်းရအလုံးမစင်းရလည်းပတ်စံလည်းမရှိ။အဲ့တော့အိပ်ပြန်လိုက်စိတ်ညစ်စွာနဲ့ထိုင်မှိုင်နေတဲ့အချိန်မှာဟာသူရှိသေးတာပဲစိမောင်စိတ်ဗျာအဲ့ဒါကြီးကြည့်လို့ငါမျက်နှာလွှဲလိမ့်မယ်ကွာကြည့်ချက်လို့ပေါ်ပဲ့ပြီးရွာလဲရောင်းငါမစေရုံနဲ့ပတ်စံပူသားမကွာဆိုတော့ဘယ်စစ်စစ်တွေကြောက်လို့ကိုယ့်အမှုပဲလို့ရှားစားမှမသိရခင်ဗျာကိုယ့်လူစားမှဘုန်းကြီးလာရံပတ်ပါကျွန်တော်လည်းဘာခင်ဗျာကိစ္စကျုံးလည်းမဆိုင်ဘူးပြောလို့ပါတဏ္ဍာမကြားလိုက်ရအဲ့ဒါလည်းအရှင်မိမကြီးဆုံးတကောင်ကြတော့ဆုံးမရဘူးလူစိတ်တက်သွားဆုံးကုလူလည်းမရပြောကြရင်နှုမနာဖြစ်မှဖြစ်ရလေမိမရဲ့ဘာပဲဖြစ်ကမိမရက်တယ်မှာဖြစ်ရွာထဲမှာနာမည်ကြီးတဲ့တကြီးသေးတော့အတိုင်းပဲစီကောင်းဝတ်သားကျွဲပဲလူအားတော့ဝတ်သားဇွတ်မအော်နိုင်တော့တေးအဲ့ဒီမှာအုပ်ပုံကြားလေးကကြွက်ကလေးကချောင်းငါတော့ပြောတုံးလာတလိษံ၄ကောင်ခေါင်း၄ကောင်နဲ့ပေါင်းပြီးတော့ဒီပြဿနာဖြေရှင်းလိုက်ရင်သူတို့အစောကြီးသိမှာမဟုတ်ဘူးတယောက်အတ္တတယောက်ဖက်